chicken ya ma do mai swe mya a long ko chano lo ye mai u family youtube channel le ka ni yan le chu so lai ba de khanya a long ko le mingla ba lo chano phong nyat tin ma nok kwin sat ta le ya ba de khanya chano ba yi sia sia tri sat ka i wan yan da wan ka ba so de wuthu sa u le ko a pai thong ni phyin set le phat pya tin set pi daw ma be phit ba de khanya chano nin du a song thi lai ba na sin khan sa ji do mu ja ba un khanya be sa thong mya yauk shi la chin ဒေါက်တာမင်းထင်ကျော်သည်အသက်25နှစ်ဝန်းကျင်အရွယ်ခန့်ရှိပြီးဘူမိဗေဒဘာသာရပ်နှင့်ပတ်သက်၍ဒေါက်တာဝက်ယူရန်လန်ဒန်သို့ရောက်နေလေသည်သူသည်တက္ကသိုလ်နှင့်မနီမိုဝေးရှိပန်းချံတစ်ခုနားတွင်အခန်းတစ်ခန်းငှားကာတကိုယ်ထဲနေထိုင်လေသည်တက္ကသိုလ်တက်နေစဉ်တက္ကသိုလ်မှနီးပါးဆရာတူဖြစ်သောဆရာဂျိုးဆက်နှင့်အသည့်မိတ်ဆွေဖြစ်ကာခင်မင်းယင်းဒီကွင်းရခဲ့လေသည်ဆရာဂျိုးဆက်သည်ကာဗျာတူဖြစ်တော်လဲမြန်မာစကားကိုကောင်းစွာတက်ကြွပြီးမြန်မာလူမျိုးများနှင့်ခင်မင်းယင်းဤသူလည်းဖြစ်၏အထူးသဖြင့်ဒေါက်တာမင်းထင်ကျော်နှင့်ဘုံမိုယင်းဤခင်မင်းလေသည်ဆရာဂျိုးဆက်ထံတွင်အလုလုနေသောဇင်မာဝေဆိုသောအမျိုးသမီးမှမြန်မာကာဗျာတူဖြစ်ပြီးတစ်ဖက်မှတက္ကသိုလ်တက်နေရင်တစ်ဖက်မှဝင်ဝေရရန်ဆရာဂျိုးဆက်ထံ၌အလုဝင်လုနေသူဖြစ်၏ဆရာဂျိုးဆက်သည်ရှေးဟောင်းလျှို့ဝှက်ပညာရည်များကိုစိတ်ဝင်စားသူဖြစ်ပြီးထိုပညာရည်များကိုအထူးပြုလေ့လာနေသူလည်းဖြစ်၏သူသည်စွန့်စွန့်စားစားသွားလာရသောခရီးများကိုစိတ်ဝင်စားသူဖြစ်ရာဒေါက်တာမင်းထင်ကျော်နှင့်ဝါဒနာတူလှပေသည်ထို့ကြောင့်သူတို့သည်မကြာခဏဆိုသလိုခရီးဝေးများသွားကြလေသည်ထို့သို့သွားရာတွင်အချို့ခရီးများတွင်ဇင်မာဝေပါလိုက်ပါလိမ့်ရှိရာဒေါက်တာမင်းထင်ကျော်နှင့်ပါခင်မင်းယဉ်နေမှုရှိကြလေသည်ဒေါက်တာမင်းထင်ကျော်မှလည်းလန်ဒန်မြို့လိုနေရာမျိုးတွင်အသည့်အကျွမ်းများများဆဆမရှိသောကြောင့်ဆရာဂျိုးဆက်နှင့်ဇင်မာဝေတို့ကသာအဖော်ပြု၍နေရလေသည်ဒီနေ့တွင်ကျောင်းသားရန်မရှိသောကြောင့်အခန်းထဲမှာတယောက်တည်းစာဖတ်နေစဉ်အခန်းတကားခေါက်တန်ကြရသဖြင့်တကားဖွင့်လိုက်တော့ခါအင်ရှင်အမျိုးသမီးကိုတွေ့ရလေသည်သူနောက်မှာလဲအနောက်တိုင်းဝတ်စုံကိုသေသက်စွာဝတ်ဆင်ထားပြီးမုံမုံကြီးနှင့်လူတယောက်ရက်နေလေသည်ထိုသူကဒေါက်တာမင်းထင်ကျော်ကိုမြင်တော့ခါမတိမတာပြုံး၍ကောင်းကျင်ပြသည်သူ့လက်ထက်မှာလဲအထုတ်ထုတ်ကင်ထားလေသည်အင်ရှင်အမျိုးသမီးပြန်ထွက်သွားတော့ခါဒေါက်တာမင်းထင်ကျော်ကထိုလူရွယ်ကိုအခန်းထဲခေါ်သွားပြီးအခန်းတကားပြန်ပိတ်လိုက်သည်ဧကန်တို့ရောက်တော့ခါထိုလူကလက်ထဲမှအထုပ်ကိုစပွဲပေါ်တင်လိုက်ပြီးအင်ဂျီဘေးအိတ်ထဲမှစာအိတ်အညိုတလုံးကိုလည်းထုတ်ယူလိုက်လေသည်ကိုမင်းထင်ကျော်မဟုတ်လားဟုတ်ပါတယ်ကျွန်တော်နာမည်မင်းထင်ကျော်ပါကျွန်တော်နာမည်မစ္စတာစမစ်ဖြစ်ပါတယ်ကျွန်တော်ကစုံတော့အင်စပက်တာတူဦးဖြစ်ပြီးအခုဖာကဆင်နဲ့မော်ရစ်စုံတော့ကိုယ်စားလှယ်ဌာနမှာအမှုထမ်းပါတယ်ဒီမှာကျွန်တော်တို့ရဲ့အတိမတ်ပြုကပ်ပြားနဲ့ဓာတ်ပုံဖြစ်ပါတယ်ဟုတ်ယင်ကြီးစွာပြော၍သူ့အိတ်ထဲမှအသည့်မှပြုတ်ကပ်ပြားကိုထုတ်၍ဒေါက်တာမင်းထင်ကျော်ကိုပြသည်ဒေါက်တာမင်းထင်ကျော်ကကပ်ပြားကိုယူကြည့်ပြီးပြန်ပေးလိုက်သည်တွေ့ရတာဝမ်းသာပါတယ်မစ္စတာစမစ်ကျွန်တော်ဘာများအကူအညီပေးနိုင်မလဲကျွန်တော်စီမှာအယုဒ္ဓယကခမည်းရဲ့အဖေပြေးပို့လိုက်တဲ့စာနဲ့ပစ္စည်းတစ်ထုပ်ပါလာပါတယ်ဒီမှာစာဟင်မိမိဖခင်စီမှာစာကိုမိမိထံသို့တိုက်ရိုက်ပေးပို့နိုင်ပါလျက်နှင့်ယခုကဲ့သို့စုံတော့ဌာနမှတစ်ဆင့်ပေးပို့လာသဖြင့်အန်အော်နေမိလေသည်ထို့နောက်မစ္စတာစမစ်ပေးသောစာကိုလှမ်းယူပြီးဖတ်ကြည့်လိုက်သည်ပါဖီဖီစာရေးလိုက်ပါတယ်ယခုရေးလိုက်တဲ့စာကိုဖန်ကစင်နဲ့မော်ရစ်တို့မှတစ်ဆင့်ဖတ်ရသည့်အတွက်များစွာအန်အော်နေလိမ့်မယ်လို့ထင်ပါတယ်အကြောင်းကတော့အရေးကြီးလို့ယခုကဲ့သို့စီစဉ်ရခြင်းဖြစ်ပါတယ်ဖီဖီစီမှာဘယင်တာစင်နဲ့ပတ်သက်တဲ့စစ်ပွဲတွေအကြောင်းရေးထားတဲ့ပေးစာတစ်ထုပ်ရှိတယ်ဒီနေ့တော့အင်ကိုဒေါက်တာဒိဗ္ဗနဲ့အက်စထရွန်အောင်ခိုင်ဆိုတဲ့လူနှစ်ယောက်ရောက်လာပြီးအဲ့ဒီပေစာကိုကြည့်ဖို့ခွန်တောင်းကြတာနဲ့ဖေဖေလည်းခွင့်ပြုလိုက်တယ်။သူတို့နှစ်ယောက်ဟာတနေကုန်ပေစာတို့ကိုကြည့်ပြီးပြန်ကနီးတော့ပေစာတို့ကိုခဏယူသွားဖို့ပြောတယ်။ဖေဖေကခွင့်မပြုတော့ဒေါသဖြစ်ပြီးပြန်သွားကြတယ်။နောက်ညဘက်ရောက်တော့အင်တွေကိုသခိုးဝန်သားသိကြတာနဲ့ခြံကောက်လူသမားတွေကဝိုင်းဖမ်းဖို့ကြိုးစားရင်းအလုသမားတယောက်အသက်ခံလိုက်ရတယ်။ဒီကိစ္စတွေဟာဖေဖေစီကိုရောက်လာတဲ့ဧည့်သည်နှစ်ယောက်နဲ့ပတ်သက်လိမ့်မယ်လို့ယုံကြည်တယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးမင်းမေနဲ့ညီမလေးကလည်းစိုးရိမ်ကြောက်ရွံ့နေကြတယ်အခုစာနဲ့တူအဲ့ဒီပေစာတို့တွေကိုသားစီကိုပို့ပေးလိုက်တယ်ဒီပေစာတို့တွေကိုဖေဖေလည်းအသေးချာလေ့လာကြည့်တော့လဲထူးခြားမှုသိပ်မတွေ့ရပါဒါကြောင့်မင်းနဲ့မင်းရဲ့ဆရာတို့နှစ်ယောက်တိုင်ပင်ပြီးလေ့လာစေချင်တယ်တကယ်လို့ဒီပေစာတို့တွေနဲ့ပတ်သက်လို့အန်ဒရယ်ရှိနေနိုင်တယ်ဆိုရင်သားအတွက်လုံခြုံမှုရှိစေရန်သက်တော်ဆောင်တစ်ယောက်ကိုပါစီမံပေးလိုက်ရခြင်းဖြစ်ပါတယ်အကြောင်းထူးပါကဖေဖေထံစာရေးအကြောင်းကြားစေလိုပါသည်ဖေဖေဒေါက်တာမင်းထင်ကျော်ကနှစ်ကြိမ်လောက်ဖတ်ပြီးပြန်ခောက်လိုက်သည်ထို့နောက်မစ္စတာစမစ်ကိုတစ်ချက်ကြည့်လိုက်သည်ကျွန်တော်ဖေဖေစီကတခြားညွှန်ကြားချက်တွေများပါသေးလား
တခြားတော့မဟုတ်ပါဘူးဒီထဲမှာပါတဲ့လူနှစ်ယောက်ကအင်္ဂလန်ထိလိုက်လာပြီးတော့ခမည်းစီပေစာတို့ကိုနီးမျိုးမျိုးနဲ့ရအောင်ယူလိုက်မယ်လို့သူကစိုးရိမ်နေတယ်ထို့စကားကြောင့်ဒေါက်တာမင်းထင်ကျော်ကသက်ပြင်းတစ်ချက်ချလိုက်လေသည်ကျွန်တော်ကတော့ဒီလောက်ထိဖြစ်လိမ့်မယ်လို့မထင်မိဘူးခမည်းရဲ့သဘောကတော့ဘယ်လိုထင်လဲစုံတော့အင်စပက်တာမစ္စတာစမစ်ကကိုအင်းကြီးအိတ်ထဲမှစီဂရက်ဘူးကိုထုတ်ယူပြီးစီဂရက်တလေးကိုယူလိုက်သည်ထို့နောက်နီးညွတ်၍တစ်ဖွာနှစ်ဖွာဖွာလိုက်သည်ကျွန်တော်အတွေ့အကြုံအရပြောရရင်တော့ခမားစီကိုပို့လိုက်တဲ့ပစ္စည်းပုံမှာတော့မူတည်တာပဲဘယ်လိုမူတည်တာလဲဒီပစ္စည်းဟာတည်ရရှင်တည်းမြအရေးကြီးတယ်ဆိုရင်တော့သူတို့တွေတရင်မရအရစုံစမ်းပြီးဒီကိုလိုက်လာကြမှာပဲတကယ်လို့တာမန်ကိစ္စဆိုရင်တော့သူတို့လိုက်လာကြမယ်မထင်ဘူးခုမစ္စတာစမစ်ကသူဤထင်မြင်ယူဆချက်ကိုပြောပြသည်ကောင်းပြီလေအခုခမားရဲ့တာဝန်ကဘာလဲကျွန်တော်ရဲ့တာဝန်ကခမားဖေးရဲ့တာဝန်ပေးချက်အရခမားရဲ့အသက်အန္တရာယ်မဖြစ်စေဖို့အကောင်းဆုံးကာကွယ်စောင့်ရှောက်ပေးရမှာပဲဒီအတွက်တော့ခမားရဲ့စိတ်ထဲမှာအနှောက်ယှက်မဖြစ်တတ်ပါဘူးနော်မဖြစ်ပါဘူးဗျာတနည်းပြောရရင်စိတ်ရဲ့လုံခြုံမှုတောင်ဖြစ်မိပါသေးတယ်ကျေးဇူးတင်ပါတယ်ကျွန်တော်ကားထဲကစောင့်ကြည့်နေပါမယ်ကျွန်တော်ရဲ့ကားကဒီအိမ်နဲ့ဂိုက်50กว่าမှာရှိတဲ့ထင်းရှူးပင်အောက်မှာရပ်ထားပါမယ်အကြောင်းထူးရှိရင်တယ်လီဖုန်းဆက်ပြီးအကြောင်းကြားလိုက်ပါမယ်ခုပြောဆိုမှာကြကစုံတော့ Inspector Mr. Smith ကအခန်းထဲမှာပြန်ထွက်သွားလေသည်စဝဲဘုံမှာတော့သူတင်ထားခဲ့သောဘေးစာတို့ကဒီအတိုင်းကြံနေခဲ့သည်ဒေါက်တာမင်းထင်ကျော်သည်ဘေးစာတို့ကိုကြည့်ရင်စိတ်ထဲမှာတမျိုးတမျိုးဖြစ်နေမိလေသည်မင်းဖေဖေရဲ့စာထဲမှာပါတဲ့အတိုင်းဆိုရင်တော့ဒီဘေးစာတို့ကြောင့်လူတစ်ယောက်ရဲ့အသက်တစ်ချောင်းဆုံးရှုံးခဲ့ရပြီးရှေ့ကိုဘယ်လိုအန္တရာယ်မျိုးတွေနဲ့တွေ့ကြုံရအောင်မှမသိဘူးဘာပဲဖြစ်ဖြစ်ဒီကိစ္စမျိုးတွေကဆရာဂျိုးဆက်ကပူပြီးကြွန့်ကျင်တယ်သူ့ကိုအတိပေးပြီးသူနဲ့တိုင်ပင်တာပိုကောင်းမယ်ခုစင်္ဂါမိကဆရာဂျိုးဆက်ထံသို့တယ်လီဖုန်းဆက်ကြည့်လိုက်သည်တစ်ဖက်မှတယ်လီဖုန်းမြည်တမ်းကြရပြီးဆရာဂျိုးဆက်ဤအတန်ပေါ်လာသည်ဆရာကျွန်တော်မင်းထင်ကျော်ပါရောပါမင်းထင်ကျော်ကျွန်တော်စီကိုဖေဖေစီကပေစာတို့တထုတ်ရောက်လာတယ်အဲ့ဒါဆရာနဲ့တိုင်ပင်ဆရာတွေရှိလို့ကျွန်တော်လာခဲ့လို့ရမလားလာခဲ့လေမင်းထင်ကျော်ညနေ6:00လောက်ဆိုရင်ငါအလုပ်အပ်ပါပြီအေးအေးဆေးဆေးတွေ့ကြတာပေါ့ကျေးဇူးပဲဆရာကျွန်တော်ညနေ6:00အရောက်လာခဲ့ပါမယ်ခုပြောကတယ်လီဖုန်းခွက်ကိုပြန်ချထားလိုက်ပြီးပြတင်းပေါက်မှတဆင့်လက်မဘက်မျှော်ကြည့်လိုက်သည်အိမ်နှင့်မလန်းမကန်းရှိပန်းချံတောင်သားတွင်ထင်းရှူးပင်များအောက်၌ရပ်ထားသောကားအနက်တစ်စင်းကိုလှမ်းမြင်ရသည်မစ္စတာစမစ်၏ကားဖြစ်ပေသည်လန်ဒန်မြို့လေကောင်လိုနေရာမြို့တွင်ကျောင်းတက်နေသည့်ကျောင်းသားတစ်ယောက်၏နောက်မှစုံတော့တစ်ယောက်ကတကောက်ကောက်လိုက်ကစောင့်ရှောက်ပေးနေရသည့်အဖြစ်မှအခြားသူများသိလျင်ရဲစရာကောင်းသောအဖြစ်မျိုးဖြစ်နေပေလိမ့်မည်သို့သောမတတ်နိုင်သောညနေ9:00ကျော်သည့်နှင့်ဆရာဂျိုးဆက်နှင့်တွေ့ရန်ပြင်ဆင်ရလေတော့သည်ဒေါက်တာမင်းထင်ကျော်နှင့်အန်ဒရယ်ကွင်ရက်ဆရာဂျိုးဆက်မှာအသက်40ကျော်အရွယ်ခန့်ရှိပြီးအရက်မြင့်မြင့်အသားဖြူဖြူနှင့်ခင်မင်ဝရကောင်းသူတူဦးဖြစ်လေသည်သူသည်လန်ဒန်တက္ကသိုလ်၌ယူရီးယားစာပေများကိုအဓိကထား၍လေ့လာသင်ယူ၍ထူးကျွန်သောဘွဲ့ဒီဂရီများရရှိခဲ့ပြီးနောက်တက္ကသိုလ်၌ကတိကရာထူးကိုရရှိကာဆက်လက်၍အလုပ်လုပ်နေသူဖြစ်သည်သူ၏ဂျိုးသားအထုံးမှုနှင့်အတူထမြသောဤသေးများကြောင့်၎င်းဤဂုံတရင်မှာတက္ကသိုလ်လောက၌ပြန့်နှံ့လျက်ရှိလေသည်သူသည်ဉာဏ်ရည်တစ်ခုကိုထူးခြင်းပေါ့မြောက်အောင်အထောက်ရင်းနှင့်တစ်ဖက်မှလည်းလိလာသင်ယူမှုများကိုအဆက်မပြတ်ကြိုးစားဆောင်ရွက်လျက်ရှိလေသည်ဆရာဂျိုးဆက်သည်ကျောင်းသားဘဝကငှားရမ်းနေထိုင်ခဲ့သောအခန်းမှာပင်ဆက်လက်နေထိုင်ကာကတိကဘဝရောက်ပြီးလာစားငွေရလာသောအခါထိုအခန်းနှင့်ဆက်လျက်နောက်ထပ်တစ်ခန်းကိုပါငှားရမ်းကာအလုတ်ခန်းတွင်အသုံးပြုလျက်ရှိလေသည်ဆရာဂျိုးဆက်ထန်၌အလုံးလုံးနေသည့်ဇင်မာဝေမှာမြမအမျိုးသမီးတူဦးဖြစ်လေသည်။သူမသည်အသက်20ကျော်အရွယ်ခန့်ရှိပြီးလှပချောမောသည့်အမျိုးသမီးတူဦးဖြစ်လေသည်။ဆရာဂျိုးဆက်ဇင်မာဝေ၏တွက်လက်ဖြက်လန်သောလှုပ်ရည်ကံရည်များကိုသဘောကျသည့်ဖြင့်သူထံတွင်အတွင်ရမှုအဖြစ်အလုတ်ခံထားခြင်းဖြစ်သည်။ဇင်မာဝေကတစ်ဖက်မှလှုပ်လှုပ်ရင်းကြောင်းတက်ရသည့်ဖြင့်ဇာစီအတွက်မပူပန်ရဘဲပညာကိုကြိုးစား၍သင်ယူနိုင်လေသည်။ဒေါက်တာမင်းထင်ကျော်သည်ညနေ6:00ထုတ်ကန်နေချိန်တွင်ဆရာဂျိုးဆက်နေသောတိုက်ရှိသူရောက်သွားလေသည်စုံတော့ Inspector Smith ၏ကားကလေးကတော့လူသူကင်းရှင်းသောနေရာတစ်ခုတွင်ရပ်တန့်ကကြံခဲ့လေသည်ဆရာဂျိုးဆက်နေထိုင်ရာတိုက်ခန်းသို့ရောက်သောအခါဥစွာဇင်မာဝေကိုအရင်တွေ့ရလေသည်သူမကဒေါက်တာမင်းထင်ကျော်ကိုမြင်သောအခါအပြုံးကလေးဖြင့်နှုတ်ဆက်လေသည်မတွေ့ရတာတော့အတော်ကလေးကြာသွားပြီနော်အကိုကိုလည်းကျောင်းကိစ္စတွေတစ်ဖက်နဲ့အလုပ်များနေတော့ဒီဘက်ကိုမရောက်ဖြစ်တာပါဇင်မာရောကျောင်းစာတွေလိုက်နိုင်ရဲ့လားဟုတ်ကဲ့လိုက်နိုင်ပါလေဆရာစီမှာအလုပ်လုပ်ရတာအဆင်ပြေရဲ့လားပြပါလေအကူအကူရဲ့ဆရာကကျမကိုအဆောက်အအုံရရအများကြီးကူညီပေးပါတယ်ဇင်မာလိုအပ်တဲ့ကူညီရှိရင်လည်းကိုကိုပြောပေါ့ကျေးဇူးတင်ပါတယ်အကူ
Datuk siapa yang bermalah? Hubat kami makku, aku usang ni ni. Aku ingin tuan ni, cuma sabu tahu sizen bima lagi me. Siapa juga usang ni dah kama, dua ni dah kama hubat, lalu kampi, di dalam bincang tadi kampi lady. Dua orang ramai dah, siapa juga ga, siapa ni ama, siapa guca ga, tanah di. Lagi mountain jo, belok ke sana, ini bola lalu le. Kumega, ni awak dah kelihatan bawa, tang lagi jadi. Tahun ini tinggalkan, bezar itu sebagai bodinya, tu pakai tema, sana bezar itu yang lari masaui, tu di dalamnya jamnya kan, saya juga ah jauh jauh lagi di. Tahun ini tinggalkan sekarang semua kan, saya juga kan, sebenarnya saya kau ni cepat bahaya, kan, minyak lari bezar itu cuci awak, hubungan kan, bezar itu bawa baca tato jamnya, si jenis gunanya kan, ada cuci, bezar jamnya kan, tu juga, dia cuci pasu lela jadi di. Bizarre mian bawa na, ini tato lagi mian ma, si lagi mian pipi, dengar bahasa pun, ini dah tajin pilih di. Tahun ini mungkin jangan, saya juga dulu na udi, bizarre mian ah, lagi macam si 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 lila jadi di. Na ini nengai jadok ah, lagang dulu na uzlong, lila ni dah bizarre mian na. Apo dah jang yang mian, apa nang jang, dewa dua jadi di. Agai, tu bizarre mian di, apo dah ke warga, lagang dulu bahasa cila mian jang dah pipi lagi ni. Pertama dulu, dulu na udi, bizarre mian ah. Tercacian jiwa, lebih dari muka bukan dos sajamnya ah, kuyu mata jadi. Nasun tuan, bezar dua cincin bersih, kita tahu dos selumnya ini lebih ke nalar jang, dua dua jadi. Tuan, tu bezar rumah mah, mungkin bezar home home ni, adik depan pinjaman tajin si mesi, si si tiga bandi. Nasun tuan, bezar kita hanya golongan, adong juga menalang, si ga biwe, naga biwe, lesi biwe logo nasun tiga di. Todo kyu yajin ma, sabi mu miya di, da zong di yao te ka, yi da ta jin ho mu ho, di cha zwa di shi zi yam chit di. Tana yi kam ya jabi chit do le, ni di tu ja jin miya madwe ya chi. Bi mu yi sa da miya ma, ni ngwe wwe gong do, ya zong madan chi yi. Tata kone ya chao zi kone ku ne, yo di ya miyo jya di hne ma, bian da sin yi sibwe miya, sa di yi ti, yi da ta di. Gong ya zong wendi, yo di ya bi yi, ni ya nam ya duen chit bo bongo, asi ba miya kwe le, yi da jin chit di. Lagang nau, akan dekang i sungai, pembiayaan i mido mibo, nak konsumen ni, betul nak lom jom jadi, berhama uzang, bayangkan pilih ni, nau sungai, bayang pilih tu, arama dengan bom jago, papiya tajang, dulu tujuh jadi, tujuh jadi, tujuh tu cem jam hobi, lagang bayang i, kau jadi mumiya, yesa mumiya jau, luar bangga le, alun emen mondi jadi, tujuh, datang konaya konsa guna tu, bayang dasen i, pembiayaan a. Cita lojang doka, biru mian di, minzu minyak dewi le awam, lumiau yang, wamiau kerja di dah piye, pembiayaan di, ada bima, kulu yang di, cobi dua jaga, nafsa, lagang bayi ini teringgu, majaya roci. Biru pih, pembiayaan ini pada do jauh mian go, jeda tadi, nasung sahaja do yau lari di, berma sajang cajang dem, pembiayaan cobi jengga, jangi ke di, yerana biasi mian janggu, pobiya thali di, tu sabai lebema. Demi negri, tuh mei ini mah, milyunnya, ni zon tu kaya, ladan ni ada. Hulu ada bersih di sajang piti, tu sajang kedua tu ka, ladan mungkin jangan, saya juga tu di, dia punya nak dia cili jadi. Nau sepati tu ka malay, cara sajang mana, ada bersih semu kendo sajang kena jangan tu jaya piti. Di saru ye, di beri ka, baru le saya. Ngaro, di di cara mesti ada bu. Jodi aji endo, di bisaru ne bahama mesti sain de saru pih beme. Apa itu kau dia yang lo? Di leh bazar itu kau lomye, apa dah saya bantu le, cincin cincin ni. Ini caca caci bau. Kau biar tu pun, dah dah mending jaga bazar yang miao, miao ni tu kaga ada caci lai le di. Siapa orang mana? Ini aga bazar itu kau lomye, nausong ni apa itu lo? Ye jisong ni apa le? Apa jang le suro? Di nausong biar bawa mah ye tarik leh ye riga, pertama ye tarik leh ye ni macam tu. Nama, terus dia layi bongsan dulu ni, pilih dia le bongsan juga. Ku wanda ayam yang lain di, saya juga ini mian nampak malay, mian linje yang jin mian terjual lari di. Tujuh malam, semua warga akan lewat lari, nyata saya senin pejang lari jauh pun, biza yang mian ku, cuma sahkan le tu, terju lari di. Nyata ku pun, sebalik bahasa linja pun, biza yang mian ku, lakukan le tu, ju lari pun di. Tuka, semua warga bah lari lari, saya juga ini lakukan mah. Lagang itu dengan apa yang akan lepas beri.
Naru, let me send the candle you dabi at the chassis sejarabo. Dama, she lay in and now lay ye to me do a piediame. Do they not canna yadoga, Zema wigaba, to be your yago, you gibi, Timmy jet baby. Timotin, you know, these are you know, my ma, Yitajari, Sajonliha, Dama and Jome, Lechitara, Ludo, Matimu. She got these are lady in a bones and do ye get a luha, the zone to Google, you watch and do, did you look that way, Lu, Tinne? จม่าเล่ามีตะหลองเปียยายินตูฮามูละสายยีตูเนตะแท้ๆตูอองตรีทาบีอตอกกูจูซายีทาราพี่ยามเหมหุเปียวเลยดิเซม่าเวอี้ทิเมนอยู่ซาจักกอเนียสะลงกะลักขันจะเลยดิโทนาวตูรอดิเซม่าเวซีเซนเปดิกอฟีตาวยินเบซาเมียกูเสร็จเล่ลีลาจะเลยดิเนียสะลงอะเดิบเปมะตีเรดอคนะจองเหมี่ยวซาจองกูจ่อ่วยชิจองเหมี่ยวซาจองกูเสร็จเล่พัชชูกาอะเดิบเปชาจะเปียนดิโทโตเซวนตะซาชาปุยเนจะเซม่า อัฏฐะอคัมเปมะเตยอโทดันตะคุบ่อลาดิอตันโตอิตะบาวะอไดอ้อมมะบ่อตุตะลาเลชิยาอัฏฐะมะบุมันโทเนติเตยอดันมาอบอระอคันสีมะอดอเจเจลองๆจะยะเลดิดอกดาเมนเทนจอมมาเบซาเมียอิเดเบพอยันจูซาเนจะเชิงมาโทเกตุดันเซนเมญีฤยนาจาเพียงกะลอกเสียก้องลาดิเตยอดันโกจะยะทะเพียงญะซวาสิทธิ์อนอกเสียผิดจะยะเลดิตุอโมยาโกแกกะเมดอเสียจูซะกะ ပေးသားများကိုလေ့လာနေရမှရက်လိုက်ပြီးဒီကရက်လေးကိုမင်းကြီးရဲ့တောက်ကယုံနေလေသည်အောက်ဖက်ကတရောတန်ကိုကြားရလို့စိတ်မရှိဖြစ်နေတာမဟုတ်လားဟုတ်ပါရဲ့ဆရာဒီချိန်လောက်ကြမှာဒီလောက်နာညာမြင်ကက်လောက်ဆရာကောင်းတဲ့တရောတန်ကိုဘယ်သူကများစိတ်ပါလက်ပါထိုးနေတာပါလဲအောက်ထက်မှာရစ်ချတ်ဆိုတဲ့လူတယောက်ရှိပါတယ်သူကညာတိုင်းဒီချိန်ရောက်ရင်တရောထိုးလေ့ကျင့်လေ့ရှိတယ်ဒါပေမဲ့နောက်ထပ် 7 မိနစ်လောက်ထိပဲလေ့ကျင့်တယ်9နာရီထိုးတာနဲ့သူ့တင်ငယ်ချင်းတယောက်အိမ်ကိုသွားပြီးတော့လေ့ကျင့်မှာဆိုတော့9နာရီထိုးပြီးတာနဲ့သူ့တရောတန်ကြားရတော့မှာမဟုတ်ပါဘူးဆရာဂျိုးဆက်ပြောသည့်အတိုင်းပဲနောက်ထပ် 7 မိနစ်ခန့်ကြာပြီးကိုနာရီထိုးတော့ခါတရောတန်ရက်သွားပြီးအင်ရှီတကဖွင့်တဲ့ပိတ်တံများကိုပါ17ကြားလိုက်ရသည် Richard E. Diodan Gojani Yazin Galadin, Pay and Nashe Pikayadole, Nobandin, Lagonjambin, Andre Kagetukuma, Lumia Kayabidi. Diodan de Dodoka, Bizayo Miago, Sele Lila Javian Didi. Dodole, Tujado de Bemiago, Taman Madriarovi. A Chingale, Yasenaji Jovi Mo, Open Night Sonido, Sound Out, Inspector Smigo, Dria Light Pin, Bianyan Sonja Lady. Jinobiano Messia. Oma, Dioga Soniaro, Dugu Anabu Gone. ဒီနေ့အဖြေမရတော့လဲနောက်နေ့မှဆက်ပြီးလေ့လာကြသေးတာပေါ့။ကောင်းပြီလေ။တို့နားတဲ့အချိန်မှာဇင်မာဝေကိုဆက်ပြီးလေ့လာခံရမယ်။ဒါမှတို့နှစ်ယောက်သတိမထားမိတဲ့အချက်တွေကိုသူတွေ့ကျင်တွေ့မှာပေါ့။ထို့နောက်ဒေါက်တာမင်းထင်ကျော်သည်ဆရာဂျိုးဆန်နဲ့ဇင်မာဝေတို့ကိုနှုတ်ဆက်ပြီးအောက်ထပ်သို့ဆင်လာခဲ့သည်။အပြင်ဘက်တွင်လမ်းမီရောင်များရှိတော်လဲအမောင်ကြီးများကနေရာနံပြား၊ကွက်တိကွက်ကြားလဲရှ
jaya limalahu nasun ji dole majaya bi. Luda lambashi, karaga di, bilia shi dole, Mr. Smith a, gala gain noudin, kama ma, tiny hango lamini yabi. Anido yandoka, dada meeting yoga. Mr. Smith, tinoru dwaja yao, who jola dole, Mr. Smith ga, matlubi. Dada meeting yo say tedin. I look down and turn sounded at Chimu, my dog, Dilu, six a lecture, any messoyen. I go ya mess on not the other, who member Timu. Who do ga, now pet the gago, point ye, a tedo, when time like a, the gamiago, cabin being song be like thee. Do die on, Mr. Smith ga, mellow Davy. Mr. Smith, come ya, Ibio Nirala. Who may ye, now pet my jogo, langayen, me like thee. To the langayen, like on my, Mr. Smith, Jovian de Kulo, see Tantan, a yemia, see ya, lady go, drip, you meet or thee. Dada meeting yoga. Lanaja, Lego, Bian Yo Lady. Toga ma, Mr. Smima, Sri Ara in the Bedo, the E. Leja Dwali Rodi. Todo Leja Dwarama, Mr. Smith, John I signedo, Dada Lego, Lammy Yao Nin, Lekane, Lammy Laya Lady. Mr. Smiga, the Song Dwali. Ogawakmia, Saisia, Shadrisa Gai. Wingana, Wingavasu, which is our Lego, a bindo napier, Tele Fabia didn't say bigger our website by the Kamia, the non Hindu, a song the Leba Nasin Kanga, bigger at Dwelle. ကျေးဇူးများကြီးတင်ရပါတယ်ခင်ဗျာကျွန်တော်တို့အားလုံးအပိုင်းလေးမှာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာအားလုံးကျန်းမာပေးကင်းကြပါစေကျွန်တော်ဖုန်းမြတ်တင်ပါခင်ဗျာ